ချင်းပြည်နယ်ခိုက်ကန်းမြို့တက်ကုန်းရက်ကွက်မှာအစိုးရစစ်တပ်ကကြာဆုံးစစ်သည်ရဲဘော်တွေရဲ့ကျန်ရစ်သူမိသားစုဝင်တွေကိုသူတို့နေထိုင်ဖို့မြေနေရာနဲ့အိမ်စီစဉ်ပြီးနေရာချထားပြီးလည်းရှိပါတယ်။နေရာချပေးတဲ့အခါမှာလည်းပိုင်ဆိုင်မှုအထောက်ထားဆော်ရဲစာတမ်းပြည့်ပြည့်စုံစုံလုပ်ပေးပြီးတော့မှသူတို့အတွက်နေရာချပေးတယ်။သူ့အမျိုးသားဖားကန့်ဘက်မှာတိုက်ပွဲကြခဲ့တာဖြစ်ပြီး2012 6လပိုင်းမှာဖြစ်ပျက်ခဲ့တာဖြစ်ပါတယ်။ဒီရောက်ချီလာတဲ့အချိန်ကတော့2013 5လပိုင်းမှာပြောင်းရွှေ့လာပြီးသားသမီး2ယောက်ရှိတဲ့မုတ်ဆိုးမတူဖြစ်ပါတယ်။သမီး2ယောက်ရှိတဲ့မိခင်ဖြစ်ပြီးအခုလိုမျိုးပြောင်းရွှေ့လာတဲ့အခါမှာအခက်ခဲမျိုးစုံကြုံတွေ့ရလည်းရှိပါတယ်။သူကြုံတွေ့ရတဲ့အခက်ခဲတွေပြဿနာတွေကိုအခုလိုပဲရင်ဖွင့်ပြောပြပါတယ်။ခက်ခဲကြုံတာတော့မရဘူးပေါ့။ကွာနေရာလဲအတစ်ဆူတော့เนาะအမေတန်းဖျားပြီးတော့ကိုပတ်ဆိုင်တရားကိုလာစာတရားလဲမလောက်ဟေးသူများပတ်ဆိုင်သူများမလောက်ချင်းတဲ့ဟာတွေလဲကိုလောက်ရမှာပေါ့အဲ့လိုဟာမျိုးတို့ဟာရောက်ပါအခုတော့နေတာလဲနည်းနည်းကြာပြီဆိုတော့အဆင်ပြေတယ်လို့နေတက်သွားပြီပေါ့ဟေးခစားတော့အဲ့တော့ရီရီနဲ့အဒီကဒုက္ခရောက်တာပေါ့ရီမရှိတဲ့အခါကျတော့ဟိုးအောက်ဖက်မှာတွင်ရရှိတဲ့နေရာမှာကြီးသွားခတ်ပြီးတော့အပေါ်တက်ရတာပေါ့။ရင်နဲ့အခုအချိန်ထိဒုက္ခရောက်တာပေါ့။သူတို့ချထားပေးတဲ့နေရာကလည်းဟိုးတောင်ပေါ်မှာဖြစ်နေတယ်။အဲ့ဒီခါမှာသွားရလာရတော်တော်လေးကိုအခက်ခဲရှိတယ်။အထူးသဖြင့်မိမသားတွေဖြစ်တဲ့သူတို့အနေနဲ့ဘလို့အခက်ခဲတွေကြုံရသလဲဆိုတော့အခုလိုဆက်ပြောပြပါရစေ။ကလေးရလေးလမ်းလမ်းနေစားဒီချီကလေးတယောက်တည်းကိုမလွတ်ရဲဦးလေး။ကြောင်ဆင်းပြီးဆိုရင်တော့သွားချိုတယ်။ကြောင်သွားမယ်ဆိုရင်တော့သွားပို့တာပေါ့အဲ့လိုမျိုးစိုက်ကယ်လေအိမ်ထိမရောက်နိုင်တဲ့အခါကျတော့ကိုယ်စိုက်ကယ်ကိုသူများအိမ်မှာသူများမျက်နှာကိုကြည့်ပြီးတော့ထားလိုက်တာပေါ့ထားပြီးတော့အဲ့အနေသွားခလေးဒီကျိုးခလေးပို့အဲ့အဲ့လိုမျိုးနဲ့အလုပ်လုပ်တာပင်ဆင်ရတော့မြန်မာရှိပွဲမှာသွားထုတ်တယ်ပင်ခလေးပညာသင်စိတ်လေးပေးတာပေါ့အဆိုရအဲ့ဒါအနေနဲ့ပေါင်းပြီးတော့မလောက်တဲ့ဟာတွေစစ်ချုပ်ပြီးတော့လုပ်လိုက်တာပေါ့ထတူအခက်ခဲတွေကြုံနေရတဲ့အမျိုးသမီးတွေများစွာရှိမှဖြစ်ပါတယ်။ဒါပေမဲ့သားသမီးတွေရဲ့ဘဝရှေ့ရေးအတွက်ပညာရေးအတွက်ကြံ့ကြံ့ခံပြီးဘဝကိုဆက်လက်တိုက်ပွဲဝင်ရုန်းကန်နေတဲ့ဒီအမျိုးသမီးအကြောင်းကိုကျွန်တော်တို့ခုနှစ်သုံးသတင်းဌာနအနေပြီးတော့မှတင်ဆက်ပေးလိုက်ရပါတယ်။